ဂျပန်သွားလဲလေလို့ပြောလိုက်လို့ရှိရင်ဒီဖျားကြီးကိုတော့လူတိုင်းဒီပါတွေ့ပြီးကြမှာပါဒီညကိုဘာလို့လာလဲကြတာလဲဖျားတယ်ဝင်လို့ရပါတယ်အင်တာနက်မှာမြင်ရတာနဲ့အပြင်မှာဘာတွေကွာလဲဆိုတာကြည့်ကြမယ်ပြီးတော့ထိုင်းနဲ့တူတူလိုက်ခဲ့တဲ့လူပါတော့ Let's go ဖျားသွားပြီးတော့ယထာနဲ့ဂျွန်းလေးတို့ကိုတွားပြီးတော့ရှီကန်အလန်းစားတွေကိုတွားကြည့်ခဲ့တယ်ဟိုလာတယ်ရှေ့မှာအများကြီးလာတာ Street ဆိုပြီးလာပြီးတော့ယူသွားလဲကြတွေအပြင်ထိုင်းအစ်စ်ဝင်သွားတာအမှန်တမ်းများကိုရိုက်ခဲ့သေးတာမလို့ထိုင်းနဲ့တူတူလိုက်ကြည့်ကြရအောင်နော်ခုကမနဲ့ကိုဖက်ပေါ့နော်စားပြီးပြီခုဒါသူတို့ယုံသွားကြရောက်ပြီပေါ့အဲဒီနေ့တော့ထိုင်းတို့ကာမကူရာခရားနဲ့အိုင်နာလေးညာလေးကိုကာမဖြစ်ပါတယ်လန်ကူနေပါတယ်လက်ဂစ်အေဂျင်နဲ့လန်ကူနေတာတော့ဂျပန်ရဲ့ holiday season ပေါ့နော်။အော် new year နဲ့ဟိုပိတ်ကြပြီဆိုတော့အကုန်လုံးခီးသွားနေကြတယ်။ဒီမှာပတ်ပတ်လေသူတို့ရဲ့လူတွေဒီဘက်ကိုခီးသွားခီးသွားရတယ်ရောက်ကြပါတော့။ Kamakura station ရောက်ပါပြီ။ဒီနေ့ကတော့ထိုင်းတို့ Kamakura ဘုရားကိုသွားတယ်မှာကဦးခဲ့တယ်တော့ပါပါ။သူကတိုကျိုမှာရောက်နေအောင်ဆိုတော့သူဖြစ်မလဲ။ကမကူရာတော့မှဖြစ်ပါတယ်အဲအားနေပြီ HSS ကနေထွက်လာရင် bus car line နေရှိပါတယ်အဲအနေထဲလို bus car စီးသွားတယ်ဘုဆိုလမ်းကြာရရှောင်းပါတိုင်ဘူးသမိုင်းဖရာရှိက bus stop မှာအဲအနေလမ်းခူရိုင်ဖရာလည်းဝင်လာတယ်အော်ဟုတ်ပြီ okay ဘယ်တော့နေမှာမသိဘူးမသိပါဘူးနောက်ကလိုက်General admission က300ဆိုခု300ပဲမယ်။ကလေးက150တက်ဝပဲ။ကျွန်တော်က150။အခုမှ17နှစ်ဆိုတော့အဲ17နှစ်သားလေး။ဒီအလေးနဲ့ကရင်ဟုတ်ပဲတော့မင်း။အဲ့ရေရပါလေ။ခုနဟွာလေး။တော့ရလားသူ။တော့ရတော့ what are you doing ね။哦လည်းလည်းဒီပါလို့ဒါသူများဆေးကနေနေလိုက်စေးလိုက်ပါရဲ့ဘလို့ခံစားရတယ်ဆေးပြီးတော့အေးပါတယ်ခဲတော့ Okay okay 3လလာတော့သူကဆူတောင်းနေရတယ်ဂျပန်ပြန်ပြီးရောက်ပါသေးတယ်မလားဂျပန်မှာအခြေဆိုင်နေဖြူတကယ်ကြီးရောက်ချတာဆူတောင်းနေတယ်2024မှာဒီဗီဒီယိုကြည့်တဲ့လူတွေအားလုံးကျမ်းမာမှာအဓိကပြောနေ Yes ဒီကမကူရာဖရာကိုရောင်းရရှိပါတယ်ဒီဖရာဘာလို့ရင်းနေအားလုံးနေနေပြအဲ့အပေါင်ရိုက်တော်ရတယ်တက်လို့ရရတယ်ဒီမှာလမ်းစီအောင်မှာဆိုတက်လို့ရတယ်ချက်ကြည့်လာအောင်ပဲ The Great Buddha of Kamakura ဂျပန်လို့ပြောလိုက်ပြီဆိုလို့ရှိရင်အရန်နာမည်ကြီးတဲ့ landmark တစ်ခုလည်းမှာအပါဝင်မှာဖြစ်တယ်ဒီ Kamakura ဘုရားကို Kamakura Kid လွန်ခဲ့တဲ့နှစ်ပေါင်း800ကျော်မှာတည်ဆောက်ခဲ့တယ် Kamakura Kid ဆိုတာဒီဆမူရိုင်းတွေစပြီးနာမည်ကြီးပြီးထွန်းကားလာတဲ့ခေတ်ပေါ့နော်ပြီးတော့ဒီ Zen Buddhism ထွန်းကားနေတဲ့ခေတ်ပေါ့အော်ဖရာရဲ့အနောက်ကကျောကုန်းမှာကျောကုန်းမှာပြတင်းမောက်တယ်။အထဲမှာလူဝင်လို့ရ။ဖရာရဲ့ဝင်လို့ရပါတယ်။အသက်5နှစ်နဲ့အထက်ဆိုရင်တယောက်50ပေးရပါတယ်။သူရရနော်။ဒီဖရာရဲ့ဝင်တဲ့ဟာတော့ပတ်ဆက်ပေးပြီးတော့လှုပ်စားရတယ်။မောင်ကြီးကြက်ကြက်ကြီးမလေးကားကြီးအုတ်လေးကားပါပဲလေကားက2ယောက်ကြက်ကြက်လေးအတက်ဆင်းလုပ်လို့ရပါတယ်ဒါပါပဲရောက်သွားပါပြီအပေါ်ကတော့လေပင်ပြန်ပြင်ထားတာပေါ့နော်လေပင်နဲ့အပေါ်ကဥကောင်းတော့ပေါ့ဒီမှာကင်ပြီးတော့ဆူတောင်းကြတယ်ဘာတက်ကြလဲဖရာအထဲကိုဘာလို့ဝင်ကြည့်နေကြလဲဆိုတော့ဒီကြောက်ပြားကြီးတစ်ခုနဲ့တစ်ခုတံပြားလားကြောက်ပြားလားမထင်ပါဘူးအတုံးတစ်ခုနဲ့တစ်ခုကိုချိတ်ဆက်တဲ့အခါမှာ locking system လေးကိုအထဲမှာပြထားတယ်ပြီးအဓိကတော့သူ့ရဲ့ဒီတိဆောက်ထားတဲ့ archive system ကိုလေ့လာအခုကြီးတောင်းတဲ့နေရာရောက်နေကြတာမနေ့ကရောက်လာတာဒီနဲ့အမလုံးနေရနေဘူးနေလို့ကြတော့အရေးကိုခိုးနေအရေးခိုးနေကုမယ်ခုကတော့ခမခုရဘကူတာနေဒီအင်နိုရှိမာကိုတွားမဲ့ရထားပူတာကိုလမ်းလျှောက်သွားနေ10မိနစ်
ကူလာတွေကတော့ traditional style ဟာရတော့ဝင်လာတော့ဟုတ်တယ်ဟုတ်တယ်တော့မနေနဲ့မနော်โอเคရှာရှာအဲ့ဒီထားလိုက်အော်တွေ့ပါပြီအပြောမခံဘူးကကတွေ့တယ်โอเคမိုင်အမေလည်းအဲ့လောက်ကြည့်ပြီးတော့ဆောင်းနေရအောင်အဲ့လိုကြီးမရဘူးဘာမတော်ရိုက်မလို့လားဟုတ်တယ်ဟုတ်ပြင်လည်းပဲချင်းကိုလည်းရတာပြောနေပါတယ်ရရင်လည်းအပြန်ဟောင်းလည်းခန်းစားတတ်ပါကမကူရာဖေကနေပြီးတော့လမ်းနည်းနည်းလျှောက်ပြီးရင်ယထာဘူရာမှာယထာစီးပြီးတော့ဒါတို့အင်းနိုရှိမဆိုတဲ့ကျွန်းလေးကိုသွားရပါတော့။ဒီကျွန်းလေးရဲ့ထူခြားချက်ကအရန်အေးချမ်းနဲ့ပြီးတော့ဒီ main ကမ်းခြေနဲ့တော့တရားအရှိကြီးဆက်ထားပြီးတော့လမ်းလျှောက်သွားရပါတော့။ဒါပင်လယ်နားသွားပြီးတစ်ခိုင်တော့ပါ right ။ Beach ဖေကမြို့လေးရောက်နေပါတယ်။ပြိုင်ပွဲ။အဲ့ဗျာမလေးတိုင်းစားနေရကြောနေရတကမှာဖွဲ့စားနေတဲ့ထီမီကူရဲ့ပြိတဲ့စစ်စစ်ပါအခုက 7-11 ရောက်နေပါတော့နော် 7-11 ကမုံနေကုန်ဝယ်စားနေရသူကထီမီကူထိုင်စားနေရအေးလေအေးလေစားလဲစားလဲ brand brand အခုချိန်ကွာလက်ကိုအိတ်ကတည်းထည့်ပြီးနှစ်ချောင်းတော့အဲ့လိုနွေးအောင်လို့လှုပ်ချင်နေရကွာဒီလားဒါပေမဲ့ဒီကမုံစားချင်ဒီကမုံလည်းစားအခဲခံကူစားရတာခဏဟိုင်းတိုက်တဲ့လေးကလည်းစိတ်ခဲနေပဲ။ကန်းကြီးကပြောတာအဲ့လိုစိတ်ခဲနေလေးတိုက်တာခုမှ Inoshima ရဲ့ကျုံးကိုသွားมาဖြစ်ပါတယ်။အောက်ကနေဖြတ်มาပေါ့နော်။ပလစ်ဟာဒီ Inoshima ဆိုတာအရန်နာမည်ကြီးတဲ့ပန်းဖြေတဲ့နေရာလေးပေါ့နော်။ Tokyo နဲ့လည်းနေရော Tokyo လူတွေပန်းဖြေခြင်းရင် shock trip လေးပါလာခြင်းဆိုဒီလိုလာနေကြတယ်။တကယ် main နေရာနေပြော Inoshima ကိုသွားတယ်ကျိုးမုံသွားတဲ့တံတားပေါ်မှာပေါ့နော်ဒီတံတားပေါ်မှာလူတွေများကြီးပဲနှိမ့်ဆောင်နေကြတယ်အနောက်မှာဟိုကရှေ့ Fuji တောင်ကြီးကိုအရေးလေးမြင်နေရတယ်အော်ဟုတ်တာပဲ Fuji တောင်ကြီမအများကြီးလာတာဟဲ့လာအေးရှေ့ကမလာတာအဲ့ဒါဒီညမှာတော့မှရမ်းလာတယ်ဒီလေကားတက်ရတဲ့တစ်ဖက်တစ်ချက်စီမှာလည်းအစားအသောက်တွေနဲ့အမှတ်တရလက်ဆောင်ပစ္စည်းအများကြီးရောင်းတာတွေ့ရတယ်အင်းတို့ရှေ့မှာမာပြင်းများတယ်တော့ shop ပြည့်နေတယ်ဘောရယ်အရန်ကျက်တယ်ပေါ့နော်ဘောတမဲတစ်ဆက်ကုန်းနေတော့ပေါ့ဘယ်စကွာရုံးနဲ့အဲ့အပေါ်ထက်တက်လိုက်ပြီဆိုလို့ရှိရင်လမ်းတစ်လျှောက်တော့ဟိုလုံးဝဂျပန်ကာချာအတိုင်းဓားပုံရိုက်စရာကြီးပဲအရန်လှရနေရတဲ့ခါမှာထိယူဆိုဓားပုံရိုက်ချင်တာအပေါ်ဆုံးကြမှာရိုက်မယ်လို့မဟုတ်ဘူးဟိုကားပတ်ကင်နေနဲ့လမ်းတစ်လျှောက်လုံးမှာလှလို့အဲ့ကလေးကရိုက်ခဲ့ပါပြီးတော့အဲ့မှာထူးခြားချက်ကအပေါ်မှာ be aware of bugs ဆိုပြီးထားတွေ့လိမ့်မယ်အဲ့ဒါဘာလဲဆိုတော့ falcon နေအဲ့တိတ်ငတ်တွေပေါ့နော်ကြရတဲ့ဓားပုံရိုက်တဲ့အချိန်မှာလည်းအဲ့လိုမုံလေးထောင်ပြီးရိုက်နေတဲ့အချိန်ဆိုရင်လာဆွဲသွားရတယ်ဒီ Inoshima မှာနာမည်ကြီးတာက Inoshima Shrine ပေါ့နော်ပြောရှင်နိုဘာတာဖခင်ကြောင့်ဖြစ်တယ်ဒါနတ်သမီးတစ်ပါးကိုပူတော့တာဒီဂျပန်နေကြရမှာနာမည်ကြီးရဲ့ရှုခင်းကပေါ်ရောက်မှလာတာမာကညကစီစုံနေအများကြီးပဲအဲ့ဓားပုံရဲ့လို့လေမုံလေးဒီလိုကင်ထားလို့ရှင် Street ဆိုပြီးလာပြီးတော့ယူသွားပြန်သွားဟိုအနိကနေရာမိုက်တယ်လူအုံကြီးဖြစ်သွားပြီခဏတော့ဆိုအဲ့လမ်းတစ်ဖက်တစ်ချက်မှာရှိရဲမှာအရန် signature နာမည်ကြီးတဲ့ဟာလေဒီဘဝဲကမှာ compress လုပ်ပြီးအပြားလိုက်ဖြစ်လာတယ်မဟုတ်ချင်ဘူးပေါ့နော်အဲ့ဒါအရန်နာမည်ကြီးရဲ့တော့ပစောတာဆက်ဆုံးလဲဘယ်လိုကြောက်တန်းစီနေရာတော့ဒီရေဘဝဲအချက်ကြီးပေါ့လေအဲ့ဒါတန်းစီနေတာ
့ဝင်စားနေကြလူတွေသူတွေပေါ့လေလူတွေရှင်ရဘယ်လောက်ရှိရှည်လဲဆိုဟိုးအထဲထဲမှာနောက်ထဲမှာတွေ့လာနောက်လျှောက်ဩနှစ်ဆင့်ဒီထက်မှဝယ်ဒီမှာကိုကြိုက်တဲ့ဟာကိုစက်နေရင်ဝယ်အဲ့ပြောမှဒီမှာဒီမှာယူရတာပါဒီလိုအပြားကြီးပေါ့နော်ရေပွဲပြားပစုံပြားကြိုက်တာပြားလို့ရညမာပြီအခုရထားကြိမ်ကြီးပြီဆိုတော့ဥစားကောင်ပြောင်းပါတော့မမီးမှာဆိုတော့အားကိုအားမရခဲ့ဘူးအဲ့မှာအပေါ်မှာတက်လိုက်ရိုက်စီရနေရအများကြီး sport စီအများကြီးရှိရဲပြီးတော့လူတွေကတန်းစီရသေးရဝဲကျင်တာလေးစားကျင်တာခုနအပြားကြီးဘလို့ခေါ်ရတယ်အဲ့တာကူတက်လိုက်မှာတာကူခါလိုက်ဟာအဲ့မှာရတဲ့အပြားကြီးကွာပြောရင်သူ street food လမ်းဘေးမှာရတဲ့ဟာအရင်နာမည်ကြီးရဲ့လူတွေတန်းစီနေအောင်ဝဲရတယ်အချိန်ပေးနိုင်မှာအဆင်ပြေမှာပေါ့နော်အဲ့တော့ထိုက်တော့ဝဲလိုက်ရဟုတ်ကဲ့အရင်ဆန်းကျင်တယ်ကိုကတ်ဆက်အပေါ်လဲနော်တို့အချိန်မောင်းသွားပြီမလို့မရောက်ခဲ့လိုက်အောင်ဟုတ်ကဲ့ကတ်ဆက်ပေါ်မတက်လိုက်ရအောင်ဒါသာပေါ်မှာပဲဓမုံရိုက်ပြီးတော့အဲလမ်းကျောတစ်ချောက်ကတော်တော်လှလမ်းကျောတစ်ချောက်မှာလည်းဓမုံရိုက်လို့ပေါ့ဂျပန်မှာဆိုအဲ့လိုပဲနော်နည်းနည်းအချိန်အတိအကျလေးလုံးရင်ဆိုပါတယ်ရတော့အမေဒီအင်းတို့ဆက်ဖို့အဲ့ဒါကိုမကြည့်ရအောင်ဟုတ်တယ်အဲ့ဒါကိုလည်းရိုက်စံတိုင်းပေါ်ပြီးတော့အချိန်အကြိုက်သုံးလို့ရတယ်နော်ကဲဒီမှာအချိန်လိုအပ်တယ်ပေါ့လေအဲ့လမ်းကျောတစ်ချောက်ကိုရမ်းကြိုက်တယ်ဆိုလို့ရငါမြန်နေပြန်သူ့စာအေးတာတော့ပြည့်နေပါပြီဘိုင်ဘိုင်ဒီဗီဒီယိုအဆုံးထိကြည့်ပါတယ်ကျေးဇူးတင်ပါတယ်โอเคပါမပီသေးပါဘူးကျွန်တော်အမဖုန်းယူပြီးဗီဒီယိုရိုက်နေပါတယ်โอเคပါအားလုံးကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်โอเคဆက်လက်အားပေးကြပါโอเคပါကျွန်တော်ရှောက်ပြောနေပါโอเคဘိုင်ဘိုင်